ပြည်သူများအားလုံးပဲမင်္ဂလာပါရှင်မြန်မာကုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရင်ယနေ့မှာတော့ရခိုင်ပြည်ရန်ကျဲမြို့နယ်မှာအံဖွဲပုံနဲ့မထွဲအံအောင်ဖွဲရုံးနေပြည်လျက်ရှိတဲ့တခိရာနာမဟာဝိဟာရတောင်ချောင်းစတုထမြတ်ဆရာတော်တပါးအားယနေ့ကနေပြီးတော့အတိမတ်ရဟနာဖြစ်ပြုထားတဲ့စာဆောင်လေးတစ်ခုကိုပြန်လည်လို့တစင်ပြန်ဝေပေးလိုက်ပါရရှင်ဘဒ္ဒနာပနာဝမထေရထေရပတိချင်းကတော့စတုထမြောင်တောင်ချောင်းဆရာတော်လောင်းတရားကိုရန်ပြင်းမျိုးနဲ့ချောင်းပြတိုက်နဲ့ရှောက်ချောင်းရွာမှာခမဲတော်ဦးတာလာမဲတော်တော်ပုတို့ကကောစာတက်ကြရ1960ခုနှစ်တော်တလင်းလာစုတ်တရေစာသာပရိနိမောင်ဖောင်းမြင်ခဲ့ပါတယ်ငင်းနေမဲဟာမောင်းရွှေ့ကြဖြစ်ပြီးမိဘနှစ်ပါးတို့ဟာဆရာတော်လောင်းတရားကို1956ခုနှစ်မှာဒက္ခိဏယမဝိရာရတောင်ချောင်းဆရာတော်ကန္နကဟာရကဗတ္တနာစန္ဒမာလာလင်္ကာရထံမှာရှင်သာမဏေပြုခဲ့ပါတယ်။ဘွေမိကတော့ပနာဝဖြစ်ပါတယ်ရှင်။ယန်းဖြစ်သူရောက်တော်မူပြီးတဲ့နောက်1269ခုနှစ်တပေါင်းလ15ရက်စာသာပရိနိမွန်တက်12နှစ်အချိန်မှာမိဘနှစ်ပါးတို့ပြင်ဆင်ရနှုတ်ခွဟကိုခရင်ကခမောင်းဆယ်ချောင်းစရာတော့ဗတ္တနာသောတိကကိုဥပဇတ်ဆရာပြုလုပ်ပြီးရှောက်ချောင်းချောင်းခန္ဓာတိန်၌ယန်းဖြစ်ကိုရောက်ရှိခဲ့ပါတယ်။ပညာနှုတ်ဤတောက်ဆိုခဲ့ရတဲ့ဆရာတော်တွေကတော့ရှောက်ချောင်းဆရာတော်ဗတ္တနာပညာသောတာကန္နာကာရဆရာတော်ဗတ္တနာစန္ဒမာလာလင်္ကာရတို့မှာအခြေခံပိဋကကျမ်းစာတွေကိုသင်ကြားပေးပြီးတဲ့နောက်ဘကိုးမျိုးရွှေကျင်ခိုင်းချုပ်ဆရာတော်အက္ကမဟာပဏိတာရွှေအောင်ရွှေဆရာတော်ပြင်မနာမျိုးကံဦးကျောင်းဆရာတော်ဘားခင်မောင်မျိုးသာသနာဟိတာကာရီကျောင်းဆရာတော်မန္တလေးမျိုးမပေယာစင်တဲတိုက်တဲ့ဦးစည်းနိုင်ကပိဋကတရားစက္ကနာကနိုင်ငံတော်ဝိနည်းယတရားအက္ကမဟာပဏိတာပရိယတိသာသနာဟိတာဓမ္မစရိယဗတ္တနာစရိတပြိဝင်တာဟင်္ဒရာမျိုးကြီးကံကျောင်းတိုင်းအက္ကမဟာပဏိတာဗတ္တနာဝါရပြိဝင်တာတို့ဓမ္မပါဠိအထက်ကတာနှိကဝိနည်းစေစသောစံစာရိကိုစူးစမ်းသင်ယူခဲ့ပါတယ်။ဆရာတော်ဟာဟင်္ဒရာမျိုးကြီးကံကျောင်းတိုင်းမဲစလီကုံမျိုးကျွန်းတော်ကျောင်းတိုက်တို့မှစာချကဝင်းနီကိုထမ်းဆောင်ခဲ့ပြီးတဲ့နောက်ရဲမင်းမျိုးတခိဏရာမဝိဟာရတောင်ကျောင်းဒုတိယမြောက်ဆရာတော်ဂျေဆုတော်ရှင်ကန္နာကာရကဗတ္တန္တစန္ဒမာလလင်္ကာရရဲ့အေးအဝတ္တကိုမိခွေ၍စာသင်တန်ခါငယ်တွေကိုစာပေတွေပို့ချနေစဉ်ဂျေဆုတော်ရှင်ကန္နာကာရဗတ္တန္တစန္ဒမာလလင်္ကာရရဲ့အမိန်ရောင်1292ခုစတဝါရမှာစပြီးစစ်ပြားကျောင်းနိုင်ကျောင်းနိုင်တာဝန်ကိုငါးဝတိုင်တိုင်ထမ်းဆောင်ခဲ့ပါတယ်။တခိဏယမဝိဟာရတောင်ကျောင်းဒုတိယမြောက်ဆရာတော်ဂျေဆုတော်ရှင်ကန္နာကာရကပတ္တန္တစန္ဒမာလာလင်္ကာရပြန်လွန်တော်မူပြီးတဲ့နောက်တတိယမြောက်ဆရာတော်ပတ္တနာဩဘာတာဟာ1294ခုနှစ်မှာပြန်လွန်တော်မူခဲ့ပြန်တဲ့အတွက်ကျောင်းနိုင်ဆရာတော်ဖြစ်တာဝန်ယူရင်းတခိဏယမဝိဟာရတောင်ကျောင်းဒါယကဒါယကမောင်များပင်းရှောက်ချက်တွေအား1294ခုနှစ်တခိဏယမဝိဟာရတောင်ကျောင်းတိုင်၌စတုထမြောက်ဆရာတော်ဖြစ်တဲ့တင်းသောတန်ခါငယ်တွေကိုစာပေပို့ချခြင်းနိုင်ငံတော်မှတာဝန်ပေးကြရာခရိုင်ဝင်းနီးတို့နှင့်ခုံရုံးဥက္ကဋ္ဌတော်ဆရာတော်ဖြစ်တာဝန်ယူပြီးဝင်းနီးဆိုင်ရာကိစ္စတွေကိုဆောင်ရွက်ခြင်းသာသနာဝင်တွင်ကိုထမ်းဆောင်ခဲ့ပါတယ်ဆရာတော်ကြီးဟာသာသနာတာဝန်တွေထမ်းဆောင်ရင်း1329ခုတကူးလဆုံ12ရက်နေ့လည်2နာရီချင်းတက်တော်69နှစ်တိုက်ခါ49ဝအရာမှာတော့ဘဝနဲ့နဲ့ကြွမျက်တော်မူခဲ့ပါတယ်ဆရာတော်ကြီးဥဒုဇရုပ်ကလတ်တော်ရဲ့ထူးခြားချက်တွေကတော့ပြန်လည်တော်မူသည့်နေ့မှစ၍လာပေါင်းများစွာကြာတော်လဲအပုပ်ရင်မထွက်ခြင်းစိုးဝါသောအနှံ့ငွေများဖြစ်ပေါ်မှုမရှိခြင်းဖောင်းခြင်းပူခြင်းညှို့ကွက်မဲကွက်ဖြစ်ပေါ်မှုမရှိခြင်းစရှိသောအံ့ဩဖွယ်ရန်များထူးခြားချက်တို့ကိုဒီနေ့တိုင်မျက်မြင်အားဖြင့်ဖူးမြော်နိုင်ပါလေရှင်ပရိသတ်များအတွက်လေပြန်လည်လူတစဉ်ဖူးမြော်နိုင်ရင်ဓမ္မဒါနသိရှိဖူးမြော်ကြည်ညိုနိုင်ရင်မျှဝေပေးလိုက်ပါတယ်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အထိချိန်ပေးပြီးနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တူချင်းစီတိုင်းကိုလေကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်နှုတ်ဆက်လိုက်ပါတယ်ရှင်ပရိသတ်များအားလုံးပဲတအားပျော်ရွှင်ပွဲကောင်းသောဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်